的时间，就到就到干粮吃的时间了。干，我现在忙了。ကျွန်တော်တို့ဦးတဲ့ဘက်ဒီဖောင်မှာလိုက်ပါတယ်။လိုက်သွားပြီးတော့ကျွန်တော်ကဒီကစေးရုပ်ဖွဲ့တွေနဲ့ဒါဘူပေါင်းပြီးတော့ဒီကောက်ရှာခဲ့ပါတော့။ဆက်လက်ပြီးတော့လည်းကျွန်တော်တို့ဒီတချင်းလေးမျိုးကဒီနေ့ကပို့ပြီးတော့သူ့ချက်သားမိုးရတို့မရှိနိုင်တဲ့အတွက်ကိုကျွန်တော်တို့စစ်ချင်နေကြအာဆင်တဲ့မော်ဆင်တဲ့ဆောင်ဆိုင်နေတယ်။အာအချိန်မီးကူညီလို့ရအောင်ဆိုတော့ဝယ်မျိုးငယ်ချက်ချ
ိပါတယ်။ကျွမ်းလူလူမှုနယ်ဟာတောင်ပေါ်ဒေသဖြစ်တဲ့အတွက်လူသက်ဆံသွားရာတုံးခြင်းပြင်းပြင်းချင်းဒီနေအိမ်များထိခိုက်ကျဆင်းမှုရှိနေတဲ့ဘဝဗီယံတွေရတာကိုသိကြည့်နေရတဲ့ဒီလိုဖြစ်ပါလေ။အဲဒီဗီယံတွေတုံ့ပြန်နေတဲ့ဆင်မှာဘာလို့လူတွေတစ်ခုတစ်ခုများဟာအချိန်နဲ့လင်းနေဝိသင်ကြည့်ရင်ဆံတော့ရောက်ပြီးဝန်ကြီးကမှတ်မှုဒီပုံနာများကိုဆောင်ရွက်ပေးနေတယ်အဖွဲ့အစည်းရက်တည်နေတယ်အဲ့တော့အကြောင်းမျိုးကြောင့်ကျွန်တော်တို့ထိခိုက်ဒဏ်ရာရရှိတဲ့ဒီလိုဒီကျွန်တော်ညာရင်းရတာအခြေခံအရတူမှာအခြေခံဆီကိုစီရင်ကြမှုတွားနေတယ်လို့ကျွန်တော်တို့မဆက်လေးတိုင်းပေါ့ဆက်တာမှဖြစ်ပြီးတော့မှာကျွန်တော်တို့ဒီပေါ့ဆက်ပြီးရတာနဲ့ချက်ချင်းဆိုတော့ကျွန်တော်တို့အခြေခံတွေကြီးကိုမျိုးဆောင်ရွက်ပေးရရှိပါတယ်ဆိုတော့ဒီပြင်းရေချောင်းမှုကြောင့်ရက်ကွက်များဖြစ်တဲ့တော်ကြီးရွက်ွက်ပုံတရားရွက်ွက်ရရင်ဒီကြီးရေချောင်းကဖြစ်ပွားခဲ့ပါတစ်ချိန်နီးစီရန်လိုအားရှင်18ဦးပါဝင်ကူညီခဲ့ခဲ့ပါတယ်2022ခုနှစ်ဩဂုတ်လနေ့ရက်နေ့မှာလဲကြောက်ကုန်းမြို့နယ်ငကြောကွင်းကျေးရွာအနီးရေမတော်တဆဖြစ်သည့်အမျိုးသား3ဦးဟာမြို့နယ်ကျေးချင်းနီးသူရာမျိုးတက်ဘွဲ့မှာဦးစွာရှေးဦးပြုစုပေးပြီးမြို့နယ်ကျေးချင်းနီးဒူနာတင်ရင်ပြည့်ကျောင်းကုန်းမြို့နယ်စေုံတို့အချိန်မီပို့ဆောင်ပေးနိုင်ခဲ့ပါဗျာ။ကျွန်တော်ကတော့ရခိုင်ပြည်နယ်ကျောက်တော်မြို့ပြည်သူ့စေုံမှာစနသွေးလူရှင်အနေနဲ့သွေးလူတန်းခေတာနဲ့ချင်းပြည်ပြည်ရှိခဲ့ပြီးဖြစ်ပါတယ်။ကျောက်တော်လူတန်းခေတဲ့သွေးတွေကြောင့်အသက်ရှင်သူတွေရကြတဲ့အတွက်လည်းရံပဲဝင်တာမိပါတယ်။ကျမတို့တစ်ချင်နေရကတော့လူသားချင်းစာနာထားမှုအကူအညီတွေကိုဆက်လက်ဆောင်ရွက်ပေးနေမှာဖြစ်ပါတယ်ရှင်။